သတင်းပသက်များလုံးမဲ့မင်္ဂလာပါခင်ဗျာကျွန်တော်တို့ဂျေဇက်သတင်းချန်နယ်မှာဒီကနေ့နောက်ဆုံးရသတင်းများကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်သတင်းတင်ဆက်မှုလေးမစတင်မီကျွန်တော်တို့ရဲ့ channel လေးကို like and subscribe လုပ်ထားဖို့နဲ့သတင်းတင်ဆက်မှုလေးကိုအဆုံးထိကြည့်ရှုနားဆင်ပေးဖို့မြေတားရက်ခံအပ်ပါတယ်ခင်ဗျာအခုတကပထမအဆုံးအနေနဲ့တင်ဆက်ပေးခြင်းတဲ့သတင်းကတော့ဂေဂျေးတောင်ပိလမ်းဖြတ်ကူးတဲ့ရဲတပ်ချက်ကြီးတဦးစီးပေါက်စာကားနဲ့တိုက်ခိုက်ရတဲ့သတင်းကိုတင်ဆက်ပေးခြင်းပါတယ်။စကိုင်းတိုင်းအင်းတော်မြို့ယထာတန်လန်အနီးကစကောင်းစီကိန်းမှာကားရဲစီကနေပတ်စံကောင်းနေတဲ့ရဲတပ်ချက်ကြီးတဦးစီးပေါက်စာကားနဲ့တိုက်ခိုက်ရပြီးတော့ဇေယုံတင်ထားရကအတန်းအနည်းရဲ့စိုးရင်ရတယ်လို့ဒေသခံတွေစီကနေသိရပါတယ်။ယမန်နေ့ဇွန်လ6ရက်နေ့ညနေ9နာရီခွဲချိန်မှာမန္တလေးနဲ့မြကြီးနားကိုစီတင်ပို့နေတဲ့စနေပိန်းစီးပေါက်စာကားကမြို့ရဲကနေမြို့ပြင်ကိုမောင်းလာချိန်မှာဂေဒေးစီကနေဂေဂျေးတောင်ပိတော့လမ်းဖြတ်ကူးလာတဲ့ရဲတပ်ချက်ကြီးကိုတိုက်မိခဲ့တာလို့ဆိုပါတယ်။ရဲတပ်ချက်ကြီးကကားတစ်စီးမှာပတ်စံတောင်းနေတာတောင်းပြီးလမ်းတစ်ဖက်ကိုဖျက်ကူးတာမှာဟိုဘက်ကလာတဲ့ကားနဲ့တိုက်မိတာပါအဲ့ဒီမှာလွန်ထွက်သွားပြီးတော့တနက်လဲကျိုးသွားတယ်ဒဏ်ရာကတော့တော်တော်လေးပြင်းထန်ပါတယ်ဒိန်းနိုင်တယ်လို့လည်းပြောတယ်လို့အင်းတော်ဒေသခံတဦးကဆိုပါတယ်အဆိုပါကားနဲ့တိုက်ခတ်ရတဲ့ရဲတပ်ချက်ကြီးကိုအင်းတော်စေယုံပိုးဆောင်ကကူးတာပေးနေပြီးမျက်နှာတစ်ချမ်းဆုံးဖြတ်တန်ရာအပြင်ကားတိုက်ဆက်မှာရရှိတဲ့ဒဏ်ရာတွေကပြင်းထန်တာကြောင့်အသက်အန္တရာယ်ဆိုရင်းရတဲ့ခြေနေလို့လည်းဆိုပါတယ်ဒါပြင်စီးပေါက်စကားရင်မောင်းနဲ့ရင်နောက်လိုက်ကိုအင်းတော်ရဲစခန်းချုပ်ထဲမှာဖမ်းထားပြီးတော့ကားကိုလည်းတင်ဆဲထားကရင်တိုင်းမှုဖြစ်ပွားပြီးတဲ့နောက်အဆိုပါစစ်ဆေးရေးကိန်းမှာလုံခြုံရေးတင်းကျပ်နေတယ်လို့ဒေသခံတဦးကပြောပါတယ်အင်းတော်မျိုးနဲ့ပညာရေးမှုရုံးရှိမှခေးသွားပြည်သူတွေရဲ့ချက်လက်အဆုံးစစ်တဲ့ပင်မစကောင်းစီစစ်ဆေးရေးကိတ်ရှိပြီးအခုရင်တိုင်းမှုဖြစ်တဲ့ဂိတ်ကတော့ဘိန်းကွန်ဆိုပြီးပတ်စံတည်တံတောင်းတဲ့ဂိတ်ဖြစ်တယ်လို့သိရပါတယ်နောက်ထပ်ထပ်မှတင်ဆက်ပေးခြင်းတဲ့တွင်ကတော့ကျောက်ဆယ်မျိုးနဲ့မှာစစ်သားတွေစုဆောင်ပေးနေတဲ့လန်နက်ကိုင်ပြူစော်ဒီကောင်းဆောင်ဒင်းဆွေပြက်ကတ်ခံရပြီးတင်ဆုံတဲ့တွင်ကိုတင်ဆက်ပေးကြပါတယ်မန္တလေးတိုင်းကျောက်ဆယ်မြို့နယ်မှာဂျမက်စစ်တပ်တို့ဆက်သားတဲ့စုဆောင်ပေးနေတဲ့လက်နက်ကိုင်ပြူစော်ဒီကောင်းဆောင်ဒင်းဆွေကိုပြစ်ခတ်တိုက်ခိုက်ရမှာပေါ်ချင်းပြီးတည်ဆုံသွားခဲ့တယ်လို့ကျောက်ဆယ်မြို့နယ်တော်လိုင်းဤတပ်မှတာဝန်ရှိသူတူကပြောဆိုပါတယ်။ယမန်နေ့ဇွန်လ6ရက်နေ့မွန်လွဲ 12:45 မိနစ်ခန့်မှာကျောက်ဆယ်မြို့နယ်တင်းပြိုကြေးဝါမှာလက်နက်ကိုင်ပြူစော်ဒီကောင်းဆောင်ဒင်းဆွေခေါ်ဘူးလွဲ့ဟာစနေပြည့်သူနဲ့ကျောက်ဆယ်မြို့မှာဆိုင်ကယ်နဲ့ပြန်လာစဉ်မှာတော်လိုင်းပူပေါင်းတပ်ဖွဲ့များကပြစ်ခတ်တိုက်ခိုက်ခဲ့ရာဒင်းဆွေဟာနေရာမှာတင်ပေါ်ချင်းပြီးတည်ဆုံသွားပြီးတော့စနေပြည့်သူထိခိုက်ဒဏ်ရာရရှိခဲ့တယ်လို့သိရပါတယ်။အဲလိုဒေသတွေပြူစော်ဒီကောင်းဆောင်ဒင်းဆွေဟာတင်ပြိုကြေးဝါအုပ်ချုပ်ရေးမှူးဟောင်းဖြစ်ပြီးတော့ပြင်စတိုတနက်ကန်ဆောင်ထားသူဖြစ်ကြောင်းဒင်းဆွေရဂျမက်စစ်တပ်တို့ဆက်သားတဲ့စုဆောင်ပေးခြင်းကြေးဝါတွင်စစ်တပ်လာရင်ရဲခါပို့ဆောင်ပေးခြင်းနဲ့ပြည်သူများကိုဒုက္ခရောက်စေရန်ရည်ရွယ်ချက်နဲ့ဂျမက်စစ်တပ်ကိုတရင်ပေးတိုက်ကြားမှုများပြုလုပ်နေသူဖြစ်တယ်လို့သိရပါတယ်။အဆိုပါပြူစော်ဒီကောင်းဆောင်ဒင်းဆွေထံမှကိုမမကြီး9တောင်းလက်ကင်ဖုံ3လုံးငွေ1000နဲ့ဆိုင်းကဲတစ်စီးတို့ကိုတင်ဆက်ရမိခဲ့ပြီးအဆိုပါတက္ကမှုကိုကျောက်ဆက်မြို့နယ်ဒေါ်လန်ဟိတက် KRF နဲ့အတူကျောက်ဆက် KTTF နဲ့စင်ငိုင်မြို့နယ်ဘကဖာတို့ကပူးပေါင်းလှုပ်ဆောင်ခဲ့တယ်လို့သိရပါတယ်။ပြည်သူတွေကိုဒုက္ခပေးနေတဲ့ဂျမက်စစ်တပ်နဲ့ပတ်သက်နေတဲ့မြေတိုးကိုမဆိုဆက်လက်ပြီးတိုက်ခိုက်သွားမယ်လို့သတိပေးပြောကြားချင်ပါတယ်လို့ကျောက်ဆက်မြို့နယ်တော်လိုင်းဤတပ်မှတာဝန်ရှိသူတဦးကပြောဆိုပါတယ်။ဆက်လက်ပြီးထပ်မံတင်ဆက်ပေးခြင်းတဲ့တွင်ကတော့ဘူဒလင်းကထိတွေ့တိုက်ပွဲတွင်စစ်တပ်ဘက်က9ရောက်တက်ပြီး10ရောက်တန်ရာရတယ်လို့လက်နက်ကြီးထိမှန်ပြီး PDF ရဲဘော်တယောက်ကြာဆုံးခဲ့တဲ့တွင်ကိုတင်ဆက်ပေးခြင်းပါတယ်။စကိုင်းတိုင်းမုံရွာခရိုင်ဘူဒလင်းမြို့နယ်မှာဂျမက်စကောင်းစီတပ်နဲ့ပြည်သူ့ကာကွယ်ရေးပူးပေါင်းတပ်တွေတိုက်ပွဲဖြစ်ပွားခဲ့ရာစကောင်းစီတပ်ဖွဲ့ဝင်9ရောက်တင်ဆောင်ပြီး10ရောက်ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ဘူဒလင်းမိုဘိုင်းတင်းကမောင်းသတင်းဌာနကိုပြောပါတယ်။ယမန်နေ့ဇွန်လ6ရက်နေ့မနက်စောပိုင်းမှာဘူဒလင်းမြို့မြောက်ဘက်ကိုစစ်ကြောင်းတိုးထွက်လာတဲ့အင်အား40ပါဂျမက်စစ်တပ်ကဘုံကြီးလမ်းခွဲမှာရှိတဲ့ဇယက်နဲ့ဇေးဆိုင်တို့ကိုမိရှို့ဖျက်ဆီးခဲ့ပြီးတဲ့နောက်မြို့သစ်ချောင်းပေါက်လမ်းကခွေးပတ်ထွက်လာရာနှောင်းရင်ရွာနောက်ဘက်ရောက်ပြည်သူ့ကာကွယ်ရေးပူးပေါင်းတပ်တွေနဲ့ထိတွေ့တိုက်ပွဲဖြစ်ပွားခဲ့တာလို့သိရပါတယ်။တပ်ဝတ်တို့မှာစကောင်းစီတပ်ပွဲဝင်9ရောက်တည်ဆုံပြီး10ရောက်ထိခိုက်ဒဏ်ရာရခဲ့တယ်လို့အကြမ်းမဲ့စကောင်းစီတပ်ကပြစ်လိုက်တဲ့40မမဘုံတီထိမှန်ခဲ့တာကြောင့်ဘူဒလင်းမျိုးနဲ့ဘကဖရဲဘော်တယောက်ကြာဆုံးခဲ့ရပြီးဘူဒလင်းမိုဘိုင်းတင်းကရဲဘော်နှစ်ယောက်လည်းမစိုးရင်ရဒဏ်ရာရရှိခဲ့တယ်လို့သိရပါတယ်။အဲဒီတိုက်ပွဲမှာပြည်သူ့ကာကွယ်ရေးပူးပေါင်းတပ်တွေဖြစ်တဲ့ဘူဒလင်းမိုဘိုင်းတင်း MPD ၊ဒီဘဲရင်လိုကဲမိုဘိုင်းတင်း DLMD ၊မုံရခိုင် M20 တပ်ရင်း BOB ဘက်တလီယံအော့ဘူဒလင်းနဲ့ဘူဒလင်းမျိုးနဲ့ဘကဖတို့ပါဝင်တိုက်ခိုက်ခဲ့တယ်လို့သိရပါတယ်။အခုလိုဂျမက်စစ်တပ်နဲ့ထိတွေ့တိုက်ပွဲတွေမှာထိခိုက်ကြဆုံးမှုအန္တရာယ်နေပါစေနိုင်တဲ့ယူနီဖောင်းပြည့်စုံကိုရဲဘော်တွေမတက်ဆင်ရသေးတယ်လို့အတန်းအနည်းကိုထိုင်းလျောက်ကာကွယ်ပေးနိုင်တဲ့ကြီးကားနဲ့အုပ်ထုပ်တွေတက်ဆင်ပေးနိုင်ဖို့အတွက်လည်းပြည်သူတွေရဲ့လှူဒန်းမှုတွေလိုအပ်နေသေးတယ်လို့ဘူဒလင်းရွေးရှားစစ်ကြောင်းဘူဒလင်းမိုဘိုင်းတင်း MPD ကတိပေးထုတ်ပြန်ထားပါတယ်။အဲ့ဒီဂျမက်စစ်တပ်စစ်ကြောင်းဟာဘူဒလင်းမျိုးနယ်တွေကအားထက်ကြောင်းပါဝင်တွဲအုံယုံနဲ့ရဲစခန်းတွေတဲကိုထိုင်းချတက်ဆွဲထားပြီးတော့နေရချာ၃ရချာဆိုတလို့မျိုးနေဝင်းချင်းကဂျေးဝါတွေကိုဝင်းရောက်စီးနှင်းကပြည်သူပိုင်နေအိမ်တွေကိုမိရှို့ဖျက်ဆီးတာတယ်ရဲသားတွေကိုဖမ်းဆီးရှင်းလင်းတာတွေကိုလူမဆန်စွာလှုပ်ဆောင်နေတယ်လို့လည်းဘူဒလင်းရွေးရှားစစ်ကြောင်းဘူဒလင်းမိုဘိုင်းတင်း BMT ထံကနေသိရပါတယ်။နောက်ထပ်တင်ဆက်ပေးခြင်းတဲ့တွင်ကတော့ Federal ဝင်းတပ်ဖွဲ့ကတာဝေးပြေးဒရုန်းများထုတ်လုပ်နေပြီးဝေးဝေးပြန်တန်းနိုင်ရန်နဲ့ဘေးလုံကြီးကြီးမားမားတည်နိုင်ရန်ကြိုးပမ်းနေတဲ့တွင်ကိုတင်ဆက်ပေးခြင်းပါတယ်။ဆန္ဒရှင်ကိုဒရုန်းနဲ့တိုက်ခိုက်ရမှာအိုးဆောင်တပ်ဖွဲ့တစ်ခုဖြစ်တဲ့ Federal ဝင်းကတာဝေးပြေးဒရုန်းများကိုထုတ်လုပ်နေတယ်လို့ Federal ဝင်းမှတာဝန်ရှိသူတို့ကရန်ကုန်ခေတ်သစ်မီဒီယာကိုပြောဆိုပါတယ်။ဒီကနေ့မှာ Federal ဝင်းကဒရုန်းများထုတ်လုပ်နေတဲ့ဓာတ်ပုံများကိုထုတ်ပြန်လာပြီးအဆိုပါဒရုန်းများဟာတာဝေးပြန်တန်းနိုင်ရန်နဲ့
ပေးလုပ်ကြီးကြီးများတင်နိုင်ရန်ကြိုးပမ်းနေခြင်းဖြစ်တယ်လို့ဖက်ဒရယ်ဝန်မှတာဝန်ရှိသူကရှင်းပြပါတယ်။ drone body ကိုကိုယ်တိုင်လောက်တာပါ။တာဝဲပြေ drone လို့ပဲပြောရမယ်လို့ဖက်ဒရယ်ဝန်မှတာဝန်ရှိသူကပြောဆိုပါတယ်။ဆက်လက်ပြီးထပ်မံတင်ဆက်ပေးခြင်းနဲ့တရင်ကတော့2024နှစ်ကုန်မှာရဲဝန်နဲ့တထောင်ခန့်အရန်ရထားတယ်လို့ GNI ICE ကဆိုတဲ့သတင်းကိုတင်ဆက်ပေးကြပါတယ်။2024နှစ်ကုန်ပိုင်းမှာ KNB ရဲဌာနကွဲ KSP မှာရဲဝန်တန်တထောင်ထိခန့်အရန်ရထားတယ်လို့ KNB ဂျာကလာအုပ်ချုပ်ရေးကောင်စီဥက္ကဋ္ဌခိုးဦးရယ်ကပြောပါတယ်။ဇွန်လ6ရက် KNB ဂျာကလာအုပ်ချုပ်ရေးကောင်စီ IC ဖွဲ့စည်းခြင်းတနည်းပြဖြင့် KNB ဂျာကလာအုပ်ချုပ်ရေးကောင်စီဥက္ကဋ္ဌခိုးဦးရယ်ကမင်ကုန်းပြောကြားရမှာရင်းတို့ထဲသွင်းပြောကြားခဲ့ခြင်းလည်းဖြစ်ပါတယ်။ရဲလုံးချင်းရင်ခုကလေးကကြိုတင်ပြင်ဆင်ပြီးမှတ်သားထားလို့ရပါတယ်။တိုင်းပြည်ပြုပြင်ပြောင်းလဲရေးမှာပါဝင်ပြီးလုပ်လို့ရတယ်ပေါ့။ဘဲကော်ပါတယ်လို့ IC ဝန်ထမ်းတဦးက MPA ကိုပြောပါတယ်။တနိဒာကာလာတွင်ကင်းနီပြည်နယ်မှာရဲစခန်း15ခုနှင့်ရဲကင်းဆက်ကိုတိုးချဲ့ဖွဲ့စည်းနိုင်ခဲ့ပြီးရဲဝန်နှောင်း985ဦးခန့်အပ်ထားတယ်လို့ဥက္ကဋ္ဌခိုးဦးရယ်ကပြောပါတယ်။ပြည်သူ့လုံခြုံရေးနဲ့တရားဥပဒေစိုးမိုးမှုကဏ္ဍတွာကင်းနီပြည်ရဲဌာနခွဲ KSP ကိုဖွဲ့စည်းထားခြင်းဖြစ်ပြီးအများပြည်သူလုံခြုံရေးနဲ့တရားဥပဒေစိုးမိုးရေးလုပ်ငန်းများကိုဆောင်ရွက်လျက်ရှိတယ်လို့၎င်းကပြောပါတယ်။ရဲတွေကတော့လောလောဆယ်ဒေသခံတွေကိုပဲဦးစားပေးပြီးခေါ်ပြနေတယ်။ဒါပေမဲ့တခြားဒေသကလူတွေလည်းလာလို့လို့ရပါတယ်လို့ IC ဝန်ထမ်းကဆိုပါတယ်။ IC ဟာကင်းနီပြည်နယ်မှာပြည်သူ့ခြေပြုအုပ်ချုပ်ရေးရန်ရဲကိုဖွဲ့စည်းထားပြီးဌာနရှိခိုးနဲ့ကဏ္ဍလိုက်ပြည်သူလူထုအားဝန်ဆောင်မှုလုပ်ငန်းများဆောင်ရွက်ပေးနိုင်ပြီဖြစ်တယ်လို့ IC ဥက္ကဋ္ဌကပြောပါတယ်။နောက်တစ်ထပ်မှတင်ဆက်ပေးခြင်းတဲ့တရင်ကတော့ပြည်ပရောက်လုပ်ငန်းများနဲ့ပတ်သက်ပြီးမိသားစုဝင်များကိုစကောက်စီဖွဲ့ချင်းချောက်ပြည်အားပေးနေတဲ့တရင်ကိုတင်ဆက်ပေးကြပါတယ်။စစ်မှုထမ်းဥပဒေတည်ပြုပြီးတဲ့နောက်မှာပြည်ပကိုထွက်ခွာသွားတဲ့သူတွေကိုပြန်လည်ခေါ်ယူဖို့စကောက်စီလက်အောက်ခံရဲကြီးအုပ်ချုပ်ရေးမှူးတွေကမိသားစုဝင်တွေကိုပြည်အားပေးချင်းချောက်တာတွေလှုံ့ဆော်နေတယ်လို့ကိုယ်တိုင်ကြုံတွေ့ရသူတွေစီကနေသိရပါတယ်။စကောင်းစကစမှုတန်ဥပဒေတည်ပြုကြေညာပေးတဲ့ချိန်မှာပြည်ပကိုနီလန်းမျိုးစုံနဲ့ထွက်ခွာသွားကြတဲ့လူငယ်တွေအများစုရှိနေပြီးတော့အဲ့ဒီလူငယ်တွေအနေနဲ့ပတ်သက်ပြီးစကောင်းစကဘီအားပေးလာတာဖြစ်ပါတယ်။ရက်ွက်ထက်ကကောင်လေးကထိုင်းကိုထွက်သွားပြီးအကိုတကောက်ကစမှုတန်မှာသူ့နာမည်ပါလာပြီးအဲ့ဒါသူ့မိဘတွေကိုအုပ်ကြီးကခေါ်ပြောတယ်။မိဘတွေကထိုင်းမှာလှုပ်သွားလှုပ်ပြီးလို့ပြောတော့ထောက်ထားပြခိုင်းတယ်။တကယ်လို့လှုပ်လှုပ်တာပဲဖြစ်ဖြစ်ကြောင်တက်တာပဲဖြစ်ဖြစ်ထောက်ထားမပြနိုင်ရင်လူပြန်ခေါ်ပေါ့မခေါ်နိုင်ရင်အိမ်သိမ့်မယ်တိုက်ခန်းသိမ့်မယ်မိသားစုဝင်တွေကိုဖမ်းမယ်ဆိုပြီးပြောလိုက်တယ်လို့ရန်ကုန်ဒေသခံတဦးကဆိုပါတယ်။ဒါပြင်ပြည်ပကိုထွက်ခွာသွားသူတွေအနေနဲ့ပြည်ပမှာတရားဝင်နေထိုင်ကြောင်းထောက်ထားတွေကိုမိသားစုဝင်တွေကတင်ပြရမယ်လို့အုပ်ချုပ်ရေးမှူးတွေကပြောတယ်လို့လည်းသိရပါတယ်။စကောင်းစီရဲ့စမှုတန်ဥပဒေကြောင့်ပြည်ပကိုထွက်ခွာကြတဲ့လူငယ်အများစုဟာအင်းဒီချင်းထိုင်းနိုင်ငံကိုအများဆုံးတွားရောက်နေထိုင်ကြတယ်လို့စကောင်းစီရဲ့စစ်ထက်မဝင်လို့တာကြောင့်ပြည်သူ့ကွယ်ရေးတပ်ဖွဲ့ဝင်တွေဖြစ်ရွေးချယ်သွားတဲ့သူတွေလည်းရှိနေပါတယ်။စကောင်းစီကစမှုတန်ဥပဒေကိုဖေဖော်ဝါရီလ10ရက်နေ့မှာစတင်တက်သွင်းပြီးတဲ့နောက်အပတ်စဉ်တင်းတဲ့နေ့ပွင့်ခဲ့ပြီးလက်ရှိမှာအပတ်စဉ်3ရက်လူသေးစုဆောင်နေတယ်လို့လာမယ့်စမှုတန်အပတ်စဉ်နေ့မှာမျိုးသမီးတွေကိုလည်းခေါ်ယူတော့မယ်လို့သတင်းတွေထွက်ပေါ်နေပါတယ်။ရန်ကုန်တိုင်းတငန်းချင်းမျိုးနယ်ကဒုဝနာမျိုးနယ်မှာလည်းအမျိုးသမီးတွေစမှုထမ်းဖို့အတွက်စည်ရင်းကောက်ယူတော့မယ်ဆိုပြီးရက်ွက်အုပ်ချုပ်ရေးမှူးတွေတစ်ဆင့်ကြားသိရကြောင်းဒေသခံမျိုးသမီးတယောက်ကပြောပါတယ်။စကောင်းစီရဲ့စမှုတန်ဥပဒေအရအသက်18နှစ်ကနေ35နှစ်ထိမျိုးသားတိုင်းအသက်18နှစ်ကနေ29နှစ်ထိမျိုးသမီးတိုင်းအတမွေးဝမ်းကြောင်းပညာတကူကိုနဲ့တမွေးဝမ်းကြောင်းနေတဲ့မျိုးသားတွေဆိုရင်45နှစ်နဲ့အမျိုးသမီးတွေဆိုရင်35နှစ်ထိစမှုထမ်းဖို့ကျုံးဝင်ပြီးစမှုထမ်းရစမှုထမ်းဖို့ဆင်းခော့ခြင်းမှာတာဝန်ပြက်ကွက်တယ်ဆိုရင်တော့ထောင်ဒဏ်5နှစ်ထိပြစ်ဒဏ်ချမှတ်နိုင်ပါတယ်။အဲဒီနောက်တက္ကမွန်ညိုခေါ်မဲဆောက်ခွေးညိုရဲ့ဖန်တွေနဲ့ပတ်သက်ပြီးမပန့်ဆဲလို့မှခုလိုပြောဆိုထားပါတယ်။အရိပတ်အုပ်စုရဲ့ဖန်တွေကတော့စားတယ်။အဲဒီကရုံကိုနဲ့ဘာပြဿနာမှမရှိပါပဲ။စောင်းမြောင်းရေးတင့်နေတာတွေလည်းတွေ့ရတယ်။မဲဆောက်ခွေးညိုမရဲ့တပွဲတဲမှန်လည်းတည်တယ်။တငန်းချုံပြီးအောက်ပိုင်းမှတင်တဝဲလဲနေကြတဲ့ကပုံမလာမှန်းတည်တယ်။ကိုကိုတိုက်ရိုက်ဖောင်းထုံးနေတာတောင်စောက်ပတ်မတန်လို့ကိုပြန်မပြောတာ။အခုဒီကရုံးရဲ့အရင်ရေးစားနဲ့လက်ရှိပေါင်းနေတဲ့မယားကထားပေါ်လို့အပုတ်တင်မီဒီယာပေါ်တက်လာတဲ့ကိစ္စ။ကျုပ်လဲမီဒီယာကတင်လို့ဖတ်ရတာ။ဘာမှတောင်ဝယ်မပြောဘူး။ယွန်လို့။ဟော၊ကရုံးကကျုပ်ကိုဖောင်းထုံးလို့ကျုပ်ကခုလိုဖြစ်အောင်လုပ်တာတဲ့။အော်၊ရှင်တို့ရဲ့ချင်းညိုပွဲရရုံးရင်ကနဲ့229တွဲဝင်းနီတော်နဲ့ပြီးပြည့်စုံနေတဲ့ရဟန်းစီ။ចောင်းကြီးဖြတ်မနှစ်ယောက်လို့မျိုးဆွဲခိုင်း။အတရေဖြတ်၊တနာစရာဦးကော်လေးပေါ့နော်။ကျောက်စိုဒီမှာအိမ်မှာထိုင်နေရင်းနဲ့ကဘာပတ်အစွမ်းထက်နေပုံများအဲ့လောက်ကြီးညိုနေရင်မစီမဆိုင်နေဇန်ညုံရင်းနဲ့မဲ့စာတင်ငန်းဝင်းနဲ့မယားနှစ်ယောက်ထားတဲ့ကိုတော်ကိုအိမ်မော်ခေါ်တင်ထားကြဟိုကတင်ဝင်ရင်းနဲ့ထားထိုးမှဒိတိဝင်တံမျိုး80ပိုင်မျိုးကြီးနေမယ်ငိုးမာရီဗယံပရနဲ့ဆိုပြီးပြောဆိုထားတာပဲဖြစ်ပါတယ်ဟုတ်ကဲ့ပါခင်ဗျာအခုလို့ဆုံးတိနားဆင်ခဲ့ကြတဲ့သတင်းပိတ်သက်များကိုကျေးဇူးထူပဲတင်ရှိပါတယ်နောက်ထပ်ပြည်ရင်းပြပါသတင်းတော်လိုင်းပတ်တော်သားများရဲ့သတင်းမှန်းနဲ့တူပြန်လာခဲ့ပါမယ်အားလုံးပဲကိုစိတ်နှပြရှင်လန်းချမ်းမြေကြပါစေခင်ဗျာ